ပြည်သက်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ ပရိသတ်ကြီးရှင်မင်းသမီးကျော်လေးဝမ်မောင်ရွှေကြီးဆိုတာကတော့အနုပညာနယ်ပယ်မှာအောင်မြင်နေတယ်ထိုက်တန်မင်းသမီးတယောက်ဖြစ်သလိုပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုအပြည့်အဝရရှိထားတဲ့သူတယောက်လည်းဖြစ်ပါတယ်အခုတစ်ခါမှဆိုရင်တော့ပြောဆောင်ဝမ်မောင်ရွှေကြီးနဲ့တူတယ်ဆိုပြီးနာမည်ကြီးနေတယ်ကောင်းလေးတယောက်အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ် ဆိုရှယ်မီဒီယာပေါ်မှာပြောဆောင်ဝမ်မောင်ရွှေကြီးနဲ့တူတယ်ဆိုပြီးနာမည်ကြီးလာတာနဲ့ပတ်သက်လို့ရှာမင်းပိုင်ကအခုလိုပဲပြောကြားသွားခဲ့ပါတယ်ကျွန်တော်ကမကစ်နဲ့တကယ်တမ်းကြာတိတ်မတူပါဘူးမကစ်ကိုအရန်ချစ်လို့သူ့ပုံလေးလိုက်လုံလိုက်ရင်းနဲ့တူတာမျိုးဖြစ်သွားတာပါအဆကတော့စပင်းတူကြီးနဲ့တက်အထဲမှာဟိုထဲဒီထဲတွေနဲ့တအားပူတယ်အခုတော့နေသားကြာသွားပါပြီမကစ်နဲ့ကတကယ်တော့တိ
ဖြစ်သွားတာပါအဖေကတော့တခါတလေဝမုံရွှေကြီးနဲ့လူမသွားတယ်ဆိုပြီးဟာတာလေးနှောကပြောပြလာတာပဲဖြစ်ပါတယ်။ယောက်ျားလေးတယောက်ဖြစ်ပေမယ့်တရုတ်ဆောင်ဝမုံရွှေကြီးနဲ့အရန်တူလာကြောင်းဆိုရှယ်မီဒီယာပေါ်မှာနာမည်ကြီးနေတယ်။ရှောင်းမင်းပိုင်ရဲ့ပုံရိပ်လေးတွေကိုအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်။ စိတ်ဝင်စားဖွယ်တဲ့အကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ Channel လေးကို Subscribe လုပ်ပြီး Bell ကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။